ချစ်တော်ညီကိုမောင်တို့အခုချိန်မှာကျွန်တော်တို့စိတ်နှလုံးကိုပြင်ဆင်လေအသက်ရှင်တော့နှုတ်ပတ်တရားဒေသနာကိုခံယူဖို့ရင်အတွက်ချိန်ဖြစ်ပါတယ်ကျွန်တော်တို့မနစ်တနေရာမှာခရစ်မတ်ပြီးသွားတယ်နော်နွေနွေထွေထွေလေးပဲအငွေတက်ကကျန်နေသေးတယ်ဒါကြောင့်ဒီတစ်ပတ်မှာလေခရစ်မတ်တရားဒေသနာနည်းနည်းပြင်ဆင်ထားပါတယ်ပြန်လဲအားလုံးနဲ့ရှင်းပေးချင်ပါတယ်ဒီကနေ့အားလုံးနဲ့ဝင်ကားခြင်းနဲ့ကော
Christmas ကတည်းက ရေးခဲ့တဲ့ အရာ ဖြစ်ပါတယ် ကျွန်တော် အသင်းတော် မှာ လည်း မူဝင်ခဲ့ဘူးသလို ကျွန်တော် line ပေါ် မှာ လည်း အတန် fine နဲ့ မူဝင်ခဲ့ဘူးပါဘူး line ပေါ် မှာ တော့ ကျွန်တော် စာ နဲ့ တင်ခဲ့ဘူးတယ် minute ကတည်းက တင်ခဲ့ဘူးတယ် ဆိုတော့ အဲ့ဒီ စာ fine ကို ဒီကနေ့ ဒီနှစ်လာ ဒီနှစ် ရောက်လာတဲ့ ခါမှာ ကျွန်တော်တို့ အတန် fine နဲ့ ပြန်လဲ ဝင်ခွင့်ရတယ် ဂျေဇုတော် ချီးမွမ်းတယ် ဆိုတော့တမန်ကျမ်းစာကနေ Christmas နဲ့လွဲချော်ခဲ့တဲ့ 3 မျိုးကို ပြန်လဲတစ်ဖန် ကျွန်တော်တို့စင်ချင်ကြည့်အောင်နော် Christmas ကကျော်လွန်သွားပြီ ဒါဆိုရင်ကျွန်တော်တို့ Christmas က မနေ့ တနေ့မှာ 25 ရက်နေ့မှာ Christmas တရက်ထဲပဲလာဆိုမဟုတ်ပါဘူး ကျွန်တော်နေ့ရက်စင်တိုင်း Christmas ဖြစ်နေရမယ် နေ့ရက်စင်တိုင်းအင်းဝင်လေးဝင်ကနေတဲ့အချိန် နေ့ရက်စင်တိုင်းမေတ္တာပြနေရမယ် နေ့ရက်စင်တိုင်းမှာဖြစ်လေ ကျွန်တော်တို့သခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုအောက်မေ့နေရမယ် ဟုတ်တယ်နော် Hobby da solution jano Christmas na lwe chaw khe dai tu 3 myo ko ma pyo khin ma ni dan li ne ne le pyo chin de. A da ga ba le so lo ni sin ni tai jano lou ni de Merry Christmas so de ha ko ne le shin pya chin de. Merry Christmas ka nyama lo ma hou no English lo ye atan thwet ko yu tha da phit de. Di ma shin shin le cha pya tha de Merry so da ba le pyo shwin no Merry so da Mero Mari ma hou no Mero Mari ma hou. A lo thin ne tu le tacho shi de. ကျွန်တော် ပြောမယ် Mary ဆိုတာပျော်ရွှင်တော် Christ ဆိုတာက Christo Greek လိုက Christo လို့ခေါ်တယ် X အကြီး 3 မှလည်း 3 နဲ့ ဒါကြောင့် X Mass ဆိုတာလည်းမမားဘူး အောက်က Mass ဆိုတာက လူထု Latin လိုက MASSA Missa ဆိုတာက ပူဇော်ခြင်း အမှုပြီးဆုံးခြင်း ဆိုလိုချင်တာက ယေရှု ခရစ်တော်ရဲ့ကယ်တင်ခြင်း အမှုပြီးဆုံးခြင်းကို ဆိုလိုတယ် ဆိုတော့ အလွယ်နားလည်ရရင် ခရစ်တော် ဖွားမြင်ခြင်းကို ဆိုလိုတယ် English လို့ ਨੇ တေချာလေးသူ့ရဲ့စကားလုံးကိုနားလည်ရမယ်ဆိုရင်ယေရှုခရစ်တော် English လို့ နားလည်ရရင်ဖျားနဲ့လူပြန်လဲတင့်မြတ်ခြင်းဖြစ်တယ်တကယ်မူရင်းစကားလုံးကိုနားလည်ရမယ်ဆိုရင်ခရစ်တော်ပြုတဲ့ကယ်တင်ခြင်းအမှုပြီးဆုံးခြင်းလို့ကျွန်တော်တို့နားလည်ရတယ်ဒါကိုရှင်းရှင်းလေးလေးဖော်ပြသွားတာဖြစ်တယ်ဒါဒီတမန်ကျမ်းစာထဲမှာ Christmas နဲ့လွဲချော်ခဲ့တဲ့သူ၃မျိုးရှိပါတယ်ယနေ့ကျွန်တော်တို့ဘယ်အမျိုးအစားထဲမှာပါဝင်နေတယ်လဲဆိုတာကျွန်တော်တို့အတူတကွစင်ချင်ရအောင်နော်ဘာကြောင့်လဲဆိုတော့ Christmas ยောက်လာတိုင်းยောက်လာတိုင်းမှာကျွန်တော်တို့ကကိုဟာကိုခရစ်မတ်နဲ့လွဲချော်နေတာတော့မကူမသိဘူးဖြစ်နေတတ်တယ်ဆိုတော့ဒီຢာတွေကိုကျွန်တော်နည်းနည်းလေးခွန်အားပေးမယ်เนาะအာကျမ်းချက် 3 ရက်ခိုင်းပိုင်ရှင်ဖြစ်တယ်အဲ့ဒီခစ်မှာတေးခုခိုင်းရှိတယ်လို့ကျွန်တော်ပြောနေတာတော့မဟုတ်ပါဘူးတေးခုခိုင်းရှင်လည်းရှိနိုင်တယ်တို့မို့ဧကခိုင်းပိုင်ရှင်เนาะဘယ်လိုပဲဖြစ်ဖြစ်အိမ်ပိုင်ရှင်ကိုပြောတာအိမ်ပိုင်ရှင်ဧတယ်လာတဲ့ခါမှာကျွန်တော်တို့ဧကခံတဲ့အိမ်ပိုင်ရှင်ကိုပြောတာတေးခုခိုင်းပိုင်ရှင်လည်းဖြစ်နိုင်တယ်ဧကခံပိုင်ရှင်လည်းဖြစ်နိုင်တယ်ဆိုတော့အဲ
ချက်ဖတ်မယ်ရှင်လုကာခရုဝင်ခန်းကြီးနဲ့ငယ်ခွန်မှာတားဥကိုဖွားမြင်ပြီးအဝတ်နဲ့ပတ်ရပြီးမှဧည့်သည်တဲစရာဆရာ၌သူတို့နေစရာမရှိတော့ကြောင့်ဘယ်မှာလဲသူငယ်ကိုနွားခွန်း၌တိတ်ထားလေ၏ကျွန်တော်တို့ဒီကိစ္စကိုတည်တည်ချာချာလေးမြင်အောင်ကြည့်မယ်ဆိုရင်မာရီနဲ့ယောသတ်ကဘာဖြစ်လဲအာစရင်ပေးဖို့ရန်အတွက်အဝေးတနရာဖြစ်တဲ့ဂါလိလဲနာဇရက်ကနေထွက်လာတယ်ဂါလိလဲနာဇရက်ကနေခရီးနေလာပြောဘယ်ကိုရောက်လာဆိုဘက်လင်မြို့ကိုရောက်လာတယ်ဘက်လင်မြို့ကိုရောက်လာတဲ့အခါမှာစရင်ပေးဖို့လုပ်နေတဲ့အခါမှာသူတို့တဲစရာနေရာရှာတယ်ဘာကြောင့်ရှာလဲဆိုတော့မာရီယာကိုဝရစ်မာနဲ့ကလေးမွေးတော့မယ်အဲ့တော့တဲစရာနေရာရှာတော့ရှာလို့မတွေ့ဘူးလူတွေအားလုံးပြည့်နေပြီလူတွေအားလုံးပြည့်နေတဲ့အခါမှာသူတို့တဲစရာနေရာတစ်ခုပဲကျန်တယ်နောက်ဆုံးအဲ့ဒါကနွားတွေမြင်းတွေခြိထားတဲ့နေရာလေးမှာအာနွားတွေတိရစ္ဆာန်တွေရှိတဲ့နေရာလေးမှာအဲ့နေရာလေးမှာသူတို့သူငယ်တော်ယေရှုကိုမွေးဖွားခဲ့တယ်လို့ပြောတယ်။ဆိုတော့သူငယ်တော်ယေရှုကတဲစရာဧည့်သည်တဲစရာဧည့်သည်တဲစရာမရှိတော့ကြောင်းဧည့်သည်တဲတဲ့နေရာမဟုတ်တဲ့တိရစ္ဆာန်ထားတဲ့နေရာမှာသူတို့တဲရတယ်လို့ကျွန်တော်တို့နားလည်ရတယ်။ဆိုတော့ဒီနေရာမှာကျွန်တော်အဓိကပြောပြချင်တာကခရစ်စမတ်နဲ့လွဲချော်ခဲ့တဲ့သူပထမဦးဆုံးသူမျိုးကဧည့်ခံပိုင်ရှင်တဲခုခံပိုင်ရှင်တဲခုခံပိုင်ရှင်က
Adika piatna bale jono dimali piopiame. Adika piatnaga ma ana inchen bedule teku kamba inchen ma ana inbu. Pajangle. Adi kikalama jono background chime solution. Lurainga. Saying people yen to await the Niagani, Bellim Yu Yola Jare. Bellim Yu Yola Jare Kama, Luran Luranga Pile, Terenia La Shajare, Luran Terenia La Share Kama, Uma, Teku Campaign Solution, Pasan, Amyaya, Billy, do a Maya Laro, all to Dilule, Ekanare, Dilule, Ekanare, to Maana, who alone it are showed. So, do ya Pietanaga, alone Maana in Chin, Tungero Yishukato, Muyenia, to Mapina, who alone Miani, Lu, Kating Shima, to Matihe, who, Horano, Horano. Alone Yani lo, Katin Shiman to Matikeu. Dinny generally at that time, Machimeno. They could come by and sing a Christmas and Lucho Kate Bajale. Alone Maana, alone the Amyalo, two Niama Luri, the Alalo, to the Akani appear to Babile, to Wonsamu Piniare. Katin Shingo, Eddie Wonsamu Piniallo, alone Maana and Locating Shingo to Loma Lak Malakanino, Bajanlezro, to Matiuli, Katin Shiman to Lematu, Nialema Pinino. Dave. Dihaga Christmas and Lucho Kera, Digni General Atata Machi or Christmas and Lucho Kem Lucho Kera, Christmas or Katin Shi Yeshu, Dia Piorano, Katin Shi Yeshu, General Atata Hema, Lucho Kera, Gamiaro Api, General Alum Yani Chinjamchete. Christmas Puet to Alum Yani de Tune, Apima, General Passan Shah, you might Alum Yani de Tu Namyoshi, the Muga or Creandi, Creandi, Christmas and the Grecian Lode, ah, who are loaded, da loaded, and Yomu Lone be met. ခက်တော်နဲ့ကျွန်တော်တို့ကသုံးနဲ့လေးလို့ကြောချင်းကက်ပြီးတော့မျက်နှာချင်းမဆိုင်နိုင်ဘူးဖြစ်နေတယ်နားလေတယ်เนาะသဘောပေါက်နေเนาะဒီကနေ့မြားဆိုတော့ခရစ်ယာန်တွေကခရစ်မတ်ဒီဂရေးရှင်းနဲ့ခရစ်မတ်ရဲ့အစားအသောက်နဲ့ခရစ်မတ်ရဲ့ပွဲလို့ဖို့ရန်အတွက်နဲ့အလုတ်အင်မတန်ရှုပ်ပြီးတော့မှခရစ်တော်ကိုနေရာမပေးနိုင်ဘူးခါတိုင်းပုံမှန်ကျမ်းစာဖတ်နေတာကျမ်းစာမဖတ်နိုင်တော့ဘူးခါတိ
တယ်ခရစ်တော်ကိုတီးတက်နေရာမပေးနိုင်တော့ဘူးအချိန်မပေးနိုင်တော့ဘူးဘာကြောင့်လဲဆိုတော့ခရစ်စမတ်ကိုအလုရှုပ်နေတယ်ဒါခရစ်ယာန်နေနောက်ပြီးတော့မှတချို့လမ်းအပြင်မှာရောက်နေတဲ့တိုးမဲဟောင်းတွေလည်းရှိတယ်ခရစ်ယာန်ဖြစ်ပေမဲ့လည်းငွေကြီးရှာလို့အသင်းတော်စီမံမပြန်လာနိုင်တဲ့အဖွဲ့တွေအဝေးမှာရောက်နေပြီးတော့မှခရစ်စမတ်တော့မှမပြန်လာနိုင်ဘူးခရစ်စမတ်တော့မှမနားနိုင်ဘူးခရစ်စမတ်တော့မှအလုပ်တွေလုပ်နေတယ်ဟောကိုဗစ်ကာလမှာဆိုရင်လည်းဘာဖြစ်လဲအဝေးနေရာမှာမရောက်နိုင်ပေမဲ့လည်းခရစ်စမတ်ရောက်လာပြီဟေ့ဆိုလို့ရှိရင်ဘူးမပြုတ်နိုင်ဘူးမအားနိုင်ဘူးကွန်ပျူတာမှာပဲသူ့ရဲ့စီးပွားရေးလုပ်နေတယ်စီးပွားရေးငွေဘယ်လောက်ရမလဲငွေဘယ်လောက်ရမလဲကွန်ပျူတာမှာလည်းဖုန်းတွေပဲကွန်ပျူငါငွေဘယ်လောက်ရမလဲစီးပွားရေးတောင်းကျမ်းနေလို့ခရစ်စမတ်နဲ့လွဲချော်သွားတယ်ကေတင်ရှင်ကိုနေရာမပေးနိုင်ဘူးဘာကြောင့်လဲငါအလုပ်များနေလေဒါကြောင့်လူမျိုးနှမျိုးစားရှိတယ်တစ်မျိုးကခရစ်မတ်ကိုလုံနေရတာနဲ့ခရစ်တော်နဲ့မျက်နှာချင်းမဆိုင်နိုင်တဲ့၃နဲ့၄လို့အဖွဲတစ်ဖွဲနောက်တစ်ဖွဲကကြတော့ပတ်စံရှာရင်းနဲ့ကိုခရစ်တော်ကိုနေရာမပေးနိုင်ဘူးလုံးဝစဉ်းစားချိန်လေးတော့မရှိတာကျွန်တော်တို့ငွေနောက်လိုက်လို့ကိုယ့်ကိုယ်ကိုအနာမပေးနိုင်ဘူးဒါကြောင့်ခရစ်တော်နဲ့လွဲချော်သွားတယ်ကျွန်တော်တို့ဒီလူနှစားမဖြစ်ဖို့လိုတယ်ဒီကနေ့အဲ့ဒီလူနှစားကျွန်တော်တို့ဖြစ်နေပြီလားခရစ်တော်ကအိမ်မာနွေလဖျားလို့သူ့ကိုယ်သူပြောတယ်လေနော်ကျမ်းစာထဲမှာပေါ်ပြထားတယ်အီမာနွေလဖခင်ဆိုတာပါလေငါတို့နဲ့အတူရှိတော့ဖခင်ဖခင်သခင်ကငါတို့နဲ့အတူလာနေနေတာငါတို့ကနေရာမပေးနိုင်ဘူးငါတို့ကအလုပ်လေးရှုပ်လုံလို့ခရစ်တော်ကိုနေရာမပေးနိုင်ဘူးအပြင်ထုတ်ထားလိုက်တယ်ဟုတ်တယ်နော်ခရစ်တော်ကအပြင်ထုတ်ခရစ်တော်ကိုအပြင်ထုတ်ထားလိုက်တယ်ခရစ်တော်ကိုပြောခရစ်တော်ကငါနေ့စီမှာခဏလာမယ်နော်လို့တကားခေါက်မှပြောနေတော့ကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့ခရစ်တော်နေရကျွန်တော်ကခရစ်မတ်ခရစ်တော်မွေးနေ့အတွက်ပြင်ဆင်နေတာမပြီးဘူးဒီအလုပ်ပြီးမှလာနော်ဒီအလုပ်ပြီးမှလာတော့မဟုတ်ခရစ်မတ်ပြီးမှလာနော်ခရစ်မတ်ပြီးမှလာခရစ်မတ်ကတော့ကျွန်တော်အလုပ်သားများတယ်ဒါကြောင့်နှစ်တစ်ပြီးမှလာပါနှစ်တစ်လည်းအလုပ်များတယ်ဟုတ်တယ်နော်အလုပ်တွေများလုံးလို့ decoration လုပ်လိုက်ပွဲလုပ်လိုက်ပြီးတော့မဟုတ်အပြင်မှာဗာလေပတ်စံတော့ရှာလိုက်နေကျွန်တော်တို့ကအလုပ်တွေအများကြီးရှိနေတယ်ခရစ်တော်တကားလာခောက်ရင်တော့မှဖွင့်တော့ဖွင့်ကြည့်လိုက်တယ်ဟာခရစ်တော်ပါလားနောက်မှလာနော်ခရစ်မတ်ပြီးမှလာတော့မဟုတ်နှစ်တစ်ကူပြီးမှလာတကားဘုံပိတ်လိုက်ဗာလို့နေရလဲခရစ်မတ်ပွဲလုပ်နေခရစ်မတ်လုပ်နေမှသူငယ်တော်ပျောက်နေတယ်ယေရှုပျောက်နေတယ်ဟုတ်တယ်နော်အဲ့လိုမဖြစ်စေနဲ့အဲ့လိုဖြစ်လို့ရှိရင်ခရစ်စမတ်နဲ့လွဲချော်တဲ့သူပဲနှလုံးသားထဲမှာမအားနိုင်ခြင်းနဲ့ပြည့်နေတဲ့အခါမှာခရစ်တော်အတွက်နေရာမရှိတော့ဘူးဖြစ်တတ်တယ်။ဒါမျိုးကျွန်တော်တို့ဖြစ်နေလာစဉ်းစားနော်ဒါပထမတစ်မျိုးကျွန်တော်အသက်တာထဲမှာအဲ့လိုစဉ်းစားကျွန်တော်တို့ဘာတွေနဲ့အလုရှုပ်နေလဲခရစ်တော်ကိုနေရာမပေးနိုင်လောက်အောင်နံပါတ်၁တစ်မျိုးနံပါတ်၂ဟေရုတ်မင်းလည်းခရစ်စမတ်နဲ့လွဲချော်ခဲ့တဲ့သူပဲဒါပေမဲ့ခရစ်စမတ်နဲ့သူကအမှန်ဆိုထိတ်တိုက်တွေ့တာထိတ်တိုက်တွေ့ပေမဲ့လည်းသူလွဲချော်သွားခဲ့တယ်
တခါတလေထိတ်တိုက်တွေ့တာလဲလွဲချော်သွားတတ်တယ်နော်ထိတ်တိုက်တွေ့ပေမဲ့လဲပခုံးချင်းတိုက်သွားရင်တော့မှာပါဖြစ်လဲမသိဘူးလွဲသွားတယ်အဲ့လိုမျိုးဖြစ်တယ်ဟေရုမင်းလဲတာမျိုးပဲကျွန်တော်ကြမ်းချက်တစ်ချက်ကိုဖတ်မယ်ရှင်မတဲခရုရဲ့ခန်းချင်းနေငယ်တစ်ကနေ၃မှာယူဒာပြည်ဗက်လင်မြို့၌ဟေရုမင်းကြီးလက်ထက်ယေရှုဒီဖွားမင်ရှင်ကိုခံတော်မူပြီးမှာမာကုပညာရှိတို့ဒီအရှိပြည်ကယေရုရှလင်
မေးမြန်းပြောဆိုကြ၏ထိုစကားကိုကြားလင်ဟေရုမင်းကြီးသည်ယေရုရှလင်မြို့သူမြို့သားအပေါင်းတို့နဲ့ကွာစိတ်ပူပန်ခြင်းတို့ရောက်တယ်တဲ့ဒီနေရာမှာဟေရုမင်းကြီးကကျွန်တော်တို့ရှေ့မှာလဲပြောပြပြီးဒီအကြောင်းကိုဟေရုမင်းကြီးကဘယင်တဘာဖွာလာပြီးဟိတ်ဆိုတာကြားတာနဲ့သူလဲဘယင်ကိုသူ့နေရာပျောက်မှာဆိုးလို့ဘယင်ကိုတတ်ချင်တာအဲ့ဒီမွေးဖွာလာတဲ့ဘယင်ဆိုတဲ့သူကိုတတ်ချင်တာတတ်ချင်လို့ရှာပြီးတော့မှနောက်ပိုင်းမှာဖြစ်လေရှင်မတဲခရစ်ဝင်ခန်းကြီးနေ့ငယ်16ထဲမှာဘလို့ဖော်ပြထားလဲဆိုနနစ်အောက်ကကလေးတွေကိုအကုန်တပ်လိုက်တာဝုတ်အကုန်တပ်ပါဘက်လင်နဲ့ဘက်လင်တဝိုက်ကလူတွေအားလုံးကိုပါဖြစ်လေတတ်တာတလောက်ရုပ်မာတဲ့ဟေရုမင်းဆိုတော့ तू ရဲ့ပြဿနာ तू ကခရစ်တော်နဲ့လွဲချော်ခဲ့တဲ့ပြဿနာ तू ကခရစ်တော်နဲ့အဓိကလွဲသွားတဲ့ပြဿနာပါလေကျွန်တော်လူရင်းတူရှင်းချပြထားတယ်ဒီနေရာမှာအဓိကပြဿနာကအာနာမလွဲပေးနိုင်ခြင်းခရစ်တော်အာနာလာလူမှာဆိုလို့ तू ကခရစ်တော်ကိုတတ်တာအတူရဲ့အဓိကပြဿနာကအာနာလာလူမှာဆိုလို့အာနာလာလူမှာဆိုလို့တတ်ချင်တာဟုတ်ပြီနော်အာနာလာလူမှာဆိုလို့တတ်ချင်တာကျွန်တော်တို့ဒီကနေ့အတ္တတိုင်းမှာကိုကိုကိုစုံစမ်းစဉ်းစားကြည့်မယ်အခုနားထောင်နေတဲ့တင့်ရဲ့အတ္တတောင်မှာရောကျွန်တော်အတ္တတောင်မှာရောခရိယန်တိုင်းမှာရောမယုံကြည်သူတိုင်းမှာရောနှလုံးသားထဲမှာလေငါဆိုတဲ့ဘယင်တပါးစီရှိတယ်ဟုတ်တယ်နော်ဟုတ်တယ်နော်ဟုတ်တယ်လူတိုင်းလူတိုင်းရဲ့အတ္တထဲမှာငါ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 ဟာငါပဲစီစဉ်မယ်ငါဟာငါပဲဆုံးဖြတ်မယ်ငါသာလေငါဤဘယင်ဆိုတော့မှနှလုံးသားထဲမှာလူသားတိုင်းရဲ့လူသားတိုင်းရဲ့နှလုံးသားထဲမှာဘယင်ဆိုတဲ့တပါးရှိတယ်ငါဆိုတဲ့ဘယင်ဒါပေမဲ့တစ်ဖက်မှာကျွန်တော်စဉ်းစားကြည့်မယ်ဆိုရင်ယေရှုလူသားတိခံလာခြင်းဒီအပြစ်သားများကိုကယ်တင်ပြီးမှတင့်ရဲ့နှလုံးသားထဲမှာလာရောက်နေထိုင်ပြီးတော့မှအုပ်ဆိုးဖို့ရဲ့အတွက်ဖြစ်တဲ့နားလေတယ်နော်ဟေရှာယအခန်းကြီး9ငယ်6မှာအုပ်ဆိုးခြင်းအာနာရှိသူတဲ့အံ့ဩဖွယ်တိုင်ပင်ဖက်တကူးကြီးတော်ဘုရားသခင်ထာဝရအဘငြိမ်သက်ခြင်းအရှင်ယေရှုခရစ်တော်တင့်နှလုံးသားထဲမှာရောက်လာတာကတင့်ရဲ့စကားကိုနားထောင်ပြီးတော့မှအကုန်လိုက်လုပေးဖို့မဟုတ်ဘူးကျွန်တော်အမြဲပြောတယ်ကေတင်ရှင်ကိုကျွန်တော်တို့လက်ခံရရှိတာဟာအာလာဒင်နဲ့ဖရာလူမျိုးကျွန်တော်တို့ကျွန်တော်ခိုင်းတည်းများအလုံးလိုက်လို့ဖို့မဟုတ်ဘူးယေရှုကယေရှုကကျွန်တော်တို့ရဲ့အထဲထဲမှာဘယင်လာလောက်တာဘယင်လာလောက်တာဘယင်သဘောပေါက်တယ်နော်ဘယင်လာလောက်တာချစ်တော်ညီကိုမောင်မတို့ဒီကနေ့ကျွန်တော်တို့ကအဲ့ဒီဘယင်နေရာကိုမပေးချင်လို့ခရစ်မတ်နဲ့လွဲချော်နေဟုတ်တယ်နော်ယုံကြည်သူတွေကျွန်တော်အမြဲပြောတယ်ယေရှုခရစ်တော်ကိုလက်ခံတယ်ယုံကြည်တယ်ဒါပေမဲ့နေရာပေးထားတာကအခန်းတိတိလေးတောက်မှာပဲပေးထားတယ်ကျန်တဲ့အခန်းတွေကငါလှုပ်ချင်တာငါလှုပ်မယ်ငါစီစဉ်ချင်တာငါစီစဉ်မယ်ငါသာလေငါဘယင်ဖြစ်တယ်ငါဟာငါအလူငွေကိုပေးပေးမယ်ပေးပေးငါပဲဆုံးဖြတ်မယ်အဲ့လိုမျိုးနော်ဒါကြောင့်ခရစ်မတ်နဲ့လွဲချော်သွားတာကျွန်တော်တို့ဘာကြောင့်လဲသိလားခရစ်မတ်ဆိုတာကယေရှုခရစ်တော်တင့်နှလုံးသားထဲမှာဘယင်နေရာလာလှုပ်တာယေရှုခရစ်တော်တင့်တဲ့နှလုံးသားထဲမှာဘယင်လာလို့တဲ့အခါမှာတင်ဘလို့အသက်ရှင်ရမလဲဆိုဘာပဲလှုပ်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 ဆုံးဖြတ်မှုဒိုင်းဆုံးဖြတ်မှုဒိုင်းမှာဖခင်ရဲ့နှလုံးသားနဲ့ချင့်ချင့်တက်လာတယ်ဟာလေလုယာသခင်ယေရှုဒါဒီကိစ္စကိုကြည့်မယ်ဆိုရင် तू ဘလို့လှုပ်မလဲဆိုပြီးမှအဲ့လိုစဉ်းစားတက်လာတယ်အဲ့ဒါယေရှုကိုဘယင်နေရာပေးထားတဲ့သူတွေပဲကိစ္စရဲ့အတိုင်းမှာတမာချမ်းသာနဲ့ညီမညီဆိုတာချိန်ထိုးတက်လာတယ်အော်ငါဒီလိုပြောလိုက်တာချမ်းသာနဲ့မညီဘူးပဲသခင်ယေရှုကဒီလိုမတွန်တင်ထားဘူးနော်ဒါကြောင့်တခင်ယေရှုရဲ့တုံတင်မှုအရာငါသာမလုပ်သင့်ဘူးအဲ့ဒါကတခင်ယေရှုကိုဘယင်နေရာပေးထားတဲ့သူပဲနားလေတယ်နော်အခုနေတခင်ယေရှုကဘုံထွက်လာရင်မှဟဲ့နေဒီဟာမလုပ်ရဘူးဟဲ့နေဟာအဲ့ဒါလုံတော့လို့မလာပြောဘူးအဲ့လိုပြောရင်ကျွန်တော်တို့လန့်သွားမှာပေါ့တဲ့နော်ဘုံကနေမထွက်လာတော့ဘူးကျမ်းစာထဲမှာပြည့်စုံနေပြီလေဖခင်စကားကအဲ့ဒီကျမ်းစကားအတိုင်းဒီကျမ်းစကားကိုစံချိန်ထားပြီးတော့မှအသက်ရှင်တော်သူဒီယေရှုကိုဘယင်နေရာပေးတော်သူဖြစ်တယ်နားလေတယ်နော်မဟုတ်လို့ရှိရင်ကျွန်တော်တို့ခရစ်မတ်နဲ့လွဲချော်တဲ့ဟေရုမင်းနဲ့အတူတူပဲဟေရုမင်းကသူ့အာဏာကိုမလွဲပေးနိုင်လို့ဘယင်ဖြစ်တယ်ဆိုတဲ့ကလေးကိုတတ်တာကျွန်တော်တို့လည်းဒီကနေ့ဒီအတိုင်းပဲငါဆိုတဲ့နေရာကိုဖျားကိုမပေးနိုင်ဘူးငါဆိုတဲ့နေရာကိုဖျားကိုပယ်ချင်တယ်ကျွန်တော်တို့နှလုံးသားအခန်းတွေအများကြီးရှိတယ်
လူတွေကြည့်လို့ရတဲ့အခန်းတွေရှိတယ်လူတွေကြည့်လို့မရတဲ့ကိုယ်ပိုင်တီးတတ်အခန်းတွေရှိတယ်အဲ့လိုကိုယ်ပိုင်တီးတတ်အခန်းကိုယေရှုမြင်မှာတအားကြောက်တယ်ကျွန်တော်တို့ဟုတ်တယ်နော်ခရစ်ယာန်တွေခရစ်ယာန်တွေကျွန်တော်တို့ခရစ်ယာန်လောက်တဲ့သူတွေကျွန်တော်တို့အမှုတော်ဆောင်လောက်တဲ့သူတွေတခါတလေကြလို့ရှိရင်လူတွေမြင်မရတဲ့အခန်းတွေရှိနေတတ်တယ်ပုံခိုခိုဝတ်နေတဲ့နှလုံးသားအခန်းတွေရှိနေတတ်တ
win and a camishido only. Do what generally in the Londa Pine Shin, general to go long yet. Payata can't ascend the camp yet. Do tight that can't win my way in the Londa the Gardema. That's why General Johnny be la. May she love me, hey, Yeshu love me, hey, solution. Yeshu and everyone, the Londa Dema, being a low behaves with General Lumi Mayade, a kind Yeshu will be with you. That young Yeshu would Yeshu being a low, my child, and I do tap your mother. Hero, me, you know the Catholic since I need that day. Yeshu would tap Melo to know the best since I am Leho and all. They were Matimata Tanijare, Matimata Tanijare, but don't let Bayama Pilo Chin who Eddie Lurim Mimiare take the ball can or Yeshu Mima Chowde, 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 Hodano. When Puin Lily, a low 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 recreama. Ba Bonko, Lu, what chem machine bene, Payata Kim, a go win. A go no Payata Kin system be. And I'm a Payata in town with you, my war. More in the general to cook two weeks when Hapaya Dwabi, Payangan, do machine, Napayo, the law, Yungia, and a piano, Bajo, Diniama, the Lodale. Payago, Jarotta, one pima baby, and a general of Payago, Dokayakama, Payago Tower, like you kindness, or General Tata, him a singing bullure. Daddy, Christmas and Rachel Kate, Napane Lumio, Hero Mingan, General, Tengans are you at Yapete. Ten digane, Hero Ming Lumio. Kukuku, Nasu, the Bianiago, Mape, Bivene, Akuti, Cream, Pinne, Dilla, Sinchin, Sinzajiva, Niko, Mamaru. Nebato, Christmas and Luis, okay, and not so Lumu the Mua, Barai Gons only. Barai Gons on Jango, Shima Legend of Nai Biobi, Dinia Malen and Eli Biochene, through a Christmas and Luis, okay, to Pite. Shima de Cream, Kanjinang and Leon Chama, Jipro, Gido, and Luru, and Jemus, Shidamiado, Suez. Credit a bear yam, a poly mini, who may me and omui, Tosiaruga, le prophet Uyitara Chehumuga, Yuda be Bellinio, Suyaro, Yuda Luru, Tendi, Mung and Yu Yomho, a Chamuga, Nai Lusu, Etila, Mugo, O Suyaro, the candy, Tiatema, Portuna Tahu, Jella, Shiva, Tota, Yuda be Bellinuna, Yeshugo, Pami, Yami, who Mingia, Pianja Shawi, Amanda, make her canjing gang and name up, Nagoria, Popia, Bida, Yiprohe, Jambusiari, Chechen Tide. But ye are. Who the bad lepio will not digate out. But ye are Eddie Muipa lame, shimbing with touching it, and I'm a patient with a touching it, touching low. The Jambus Yadio made it, Jambus Yadia, Chechens of the loop here, through material, did it. That I see the bag lepio will be. Through yet dig up yet an hour by later. Mimi lo, I check with Mamiendu. Domo, tea, tane, malo, gong cardu. Number day, the grenade Mayonji did it to the two. Throw Matibula, the Chumiogi, they do tea, Eungliu, Nale, Diamond Lemakam. Throw Malo Abulutine, Domho, Lo Edeso in a matro Lemakan to receive. The great general Christmas and Race Honida, Arab. Napane, Yongji be that Gongji Creani. Pajanton or Gongji Crean, look all as well. Tamataya, a pity happy male, and Nalonda Rema Massis in Wau, Nalonda Rema Massis in Dorekama, Atama Jitau, Crea Tataga, Gongwe Gila, Gongwe Gila, they come a Lamashonau, let that land shout out and a bows or Lerau. Gawe jini la, penyari api be, jenza penyari api be. Jadi parisi dia, takkan Yesus Kristus biokai dia parisi dia, jenta pukul dia, di balai, jiprohai mene, di luria jenza tak ah jenai apa ni, jenza jenai bi mela gawe ni mabe terhalai, nalong dah ni mabe sisi bu, letui Malaysia bu, letui Malaysia api yang bandar dah mesir. Tada, jenaruh, atta tar he mali. Tane Lemakanu, Kuya Lu Echago, Loa, Mimbe Mele Lemakanu, the Chua Mamina Lu Echago. Number Tit, Shioha Crane Kanyitong and Sachorema. General Biore, Payana Kenny, Mimi, the Logi Taro Chile, the Padi Rotaro was son of Murita, or Logi Taro, Chito Murelu Biore Kama. General Piesima was solo Payana King. Taro Yeshu will lose our tips like can you dao, General Yonji Lakambulu, Mayonji Malakambu solution, General Pesimawe, General Kate in Shingulu at it, Mayonji did it to it, Kate in Shingulu at it. Napane, Shinako Kanji's Ning and Sakone Chama, Losa Moody, Yonji Chin Sim Sigo Piata Badi, Adiga Piopia Chinaga Balezuro, Yon Sim and Yonji Shiha, Losa Mushigo Shi. Dime, Losa Mushimawe,
လောက်ဆောင်မှုပေါင်းမှာပဲယုံကြည်ခြင်းရှိလာတာမဟုတ်ဘူးကဲတင်ခြင်းကယုံကြည်ခြင်းတစ်ခုနဲ့ပဲရတယ်ဒါပေမဲ့အဲ့ဒီယုံကြည်ခြင်းစစ်မှန်ဖို့ရန်အတွက်တက်တည်ရှိရတယ်တက်တည်လောက်ဆောင်မှုဆိုတဲ့တက်တည်ရှိရတယ်โอเคเนาะနားလည်တယ်เนาะမဟုတ်လို့ရှိရင်ကျွန်တော်တို့ပေါ်လူကကျွန်တော်ယုံကြည်ယုံကြည်တာနဲ့ကယ်တင်ခြင်းရပြီရာကုတ်ကတော့လောက်ဆောင်မှာပဲကယ်တင်ခြင်းရမယ်လို့ပြောတ
Okay, no? That's how getting Chiapu and the Yungi Chimelu. That may Yungi Bare Piore to get the Tarema. Let to a low Samu, Tati, Shigu Shia. Daga, General Nale Pulu. That may Yungi, that's how Yungi Dware Crian, Gongi Crian Lobane. At that time, let to a Tashin Twelade, see Sin Lade to the Pisiva. Christmas and Rich Hokade did not so to Mua, Budulu Mulezo. Tia Tane at that time, a season a query. Tia Tane. အတ္တတာမကြီးထွားတဲ့သူတွေဒို့မဟုတ်နောက်တစ်မျိုးကလုံးဝမတိဘဲနဲ့ကိုယ့်ရဲ့လိုအပ်ချက်ကိုကြားရင်လဲကိုယ့်ရဲ့လိုအပ်ချက်ကိုမမြင်တဲ့အဖွဲ့ဒီຢာတွေကျွန်တော်တို့မဖြစ်ဖို့လိုတယ်ဆိုတော့အကြောင်းကိုနံပါတ် 3 တစ်ချက်ဝင်ကားသွားတာဖြစ်တယ်။နှစ်ကုန်းနေနဲ့ပြောရမယ်ဆိုရင်တမန်ချမ်းစာထဲမှာခရစ်မတ်နဲ့လွဲချော်ခဲ့တဲ့သူတုံးမျိုးကိုဒီနေ့ခွန်အားပေးသွားတယ်။နံပါတ်၁ဟေရုမင်းဘုရင်နေရာအုပ်ဆိုးခွင့်အာဏာကိုမပေးနိုင်လို့ခရစ်တော်နဲ့လွဲချော်သွားတယ်ဆိုတာထက်လိုက်တက်တဲ့သူဖြစ်သွားတယ်။ပုံကံတဲ့သူဖြစ်သွားတယ်။ဒါကြောင့်လွဲချော်သွားတာ။ဒီကနေ့ကျွန်တော်တက်တာထဲမှာလဲနှလုံးသားမှာဘ
ကျွန်တော်တို့ရဲ့အတ္တဘောတို့ကမလိုချင်တာလားတို့မမြင်တာလားအံ့ဩစရာပဲနော်အင်မတန်အံ့ဩစရာပဲဒါကြောင့်ဘာသာရေးခေါင်းဆောင်လိုမျိုးတည့်ရဲ့တာနဲ့မလုတ်အဲ့ဒဲမလုတ်ချင်တဲ့သူတွေတို့မဟုတ်ခေါင်းပဲကြီးနေမှနှလုံးသားထဲမှာနှုတ်ကပတ်တော်မစီးစင်းတဲ့သူတွေမဖြစ်ဖို့ရန်အတွက်တတိထားဖို့လိုတယ်အဲ့ဒီလူတွေကခရစ်စမတ်နဲ့လွဲချော်ခဲ့တဲ့သူတွေဖြစ်တယ် ဒီနေ့တင်တဲ့ကျွန်တော်တို့ရဲ့အတ္တတာထဲမှာခရစ်တော်ကိုနေရာပေးပါခရစ်တော်ကိုနေရာပေးပါနေရာပေးပါလို့ပြောလိုက်တဲ့အခါမှာတသောင့်တနေရာမှာပဲပေးခိုင်းထားတာမဟုတ်ဘူးနော်အကုန်လုံးပေးပါနှလုံးသားအပြည့်ပေးပါမဟုတ်လို့ရှင်ဒီမှာတော့ခရစ်တော်မဝင်လာနဲ့ဒါကတော့ကျွန်တော်ရဲ့တိတ်တိတ်ပုံအခန်းခရစ်ယာန်တွေများတော့အဖြစ်အဲ့လိုမျိုးရှိနေတတ်တယ်မရှိပါနဲ့အမှုတော်ဆောင်တွေဒီမှာတိတ်တိတ်ပု
ဘယင်းနေရာကိုပေးဖို့လို့တယ်ဧတဲ့နေရာပဲမပေးထားပါနဲ့ဧတဲ့နေရာပဲပေးထားလို့ရှိရင် तू ကဘာမှလုတ်ပိုင်ခွင့်မရှိဘူးဧတဲ့နေရာပဲလုတ်ထားပေးမယ်ခရစ်တော်စကားအတိုင်းအသက်ရှင်ပါဘယင်းနေရာပေးလိုက်ပြီဟဲ့ဆိုလို့ရှိရင်ဘယင်းရဲ့စကားကိုအားလုံးနားထောင်ရမှာဖြစ်တယ်လို့ကျွန်တော်တို့နှလုံးသားထဲမှာဘယင်းနေရာကိုခရစ်တော်ကိုပေးလိုက်ရင်ကျွန်တော်တို့ကခရစ်တော်စကားအတိုင်းအသက်ရှင်ပါကျွန်တော်ခွန်အားပေးရင်လည်းခရစ်စမတ်နဲ့လွဲချော်ခဲ့တဲ့သူမဖြစ်အောင်ကျွန်တော်ခွန်အားပေးသွားတာဖြစ်ပါတယ်အရောက်စီတိုင်းကိုဖျားရှင်ကောင်းချီးပေးပါစေတော့အာမင်ဆုတောင်းကြရအောင်မေတ္တာတော်ရှင်ဖခြေဆုတော်ချီးမွမ်းနေခရစ်စမတ်နဲ့မလွဲချော်ဖို့ရန်အတွက်ကျွန်တော်တို့တတိပေးသွားတဲ့ခရစ်စမတ်ဒီကယ်တင်ရှင်ယေရှုကိုအတိကညွန်ပြတဲ့အရာဖြစ်တဲ့အတွက်ကြောင့်ကယ်တင်ရှင်နဲ့မလွဲချော်ဖို့ရန်ကျွန်တော်တို့ကိုပြည့်ပြင်တော်မူပါတန်ရှင်တော်ဝိညာဉ်တော်လမ်းပြတော်မူပါကယ်တင်ပန်းရှင်ယေရှုခရစ်တော်နာမဖြင့်ဆုတောင်းပါ၏ဖခင်အာမင်